ကျွန်တော်တို့ရေကူးမဲ့ music video အတွက်အနက်ပြရနေအားကြီးကိုကန်ဒီပြတယ်နေရာလေးပြလာတယ်ဗျာဒီလိုရေစင်းသားလေးပါဦးဗျာ replay တဲ့ကြီးဘုလို့သူ့ရဲ့နေရာအနောက်ရှင်းနေအားကြီးကိုပြတာကျွန်တော်ကျွန်တော်ပြန်ပြီးရေကူးနိုင်တယ်ဆိုတာ Samsung Galaxy S7 Great is the size ကျေးဇူးတော်ဗျာ